ဖြိုးလိုက်ဆိုင်ကိုကြည့်ရှုနေသောပြည်တွင်းပြည်ပမှ900သားသမီးအလုံးရဟန်းရှိလူပြည်သူအလုံးဘေးခတ်သိမ်းရခတ်သိမ်းအနယ်ခတ်သိမ်းတွေကင်းဝေးခြင်းကြပြီးကြမ်းမာခြင်းချမ်းသာခြင်းကံကောင်းခြင်းနဲ့ပြည့်စုံကြပါစေ။ရာသီဆက်ဝင်းတို့သည်တရွေ့၍ပြောင်းရွှေ့လို့လာပါလေ။နေ့နေ့ညညတလက်စက်ဖြစ်ချင်းပြက်ချင်းတွေနဲ့နာရီဆက်ကလည်းရွေ့တယ်လို့တဘာဝတရားတွေလူသားတွေကံတရားတွေကောင်းခြင်းဆိုခြင်းအဖြစ်အပျက်တွေပြောင်းလဲနေပါစေ။ယခု2020နဲ့နှစ်ခုဒီဇင်ဘာလ15ရက်နဲ့21ရက်ကြာမှာ12ရာသီဘွားစီရဲ့ကံတရားဟောကြားပြီးမှာဖြစ်ပါတယ်။ဒီရာသီဘွားစီဟာယခုကာလမှာလူဟောင်းနေရာဟောင်းအိမ်ဟောင်းခွဲခွာဆွန့်လွတ်ပြောင်းရောင်းကာလလူသစ်စိတ်သစ်ဘဝသစ်အလုတ်သစ်ကံတရားအသစ်ပေါ်ပေါက်တဲ့အချိန်မရောက်ဘူးတဲ့နေရာဒီမရောက်ဘူးတဲ့နေရာနောက်တစ်ခါအတိုင်းဝိုင်းအသစ်စီးပွားရတဲ့ကာလပါအဟောင်းနဲ့အသစ်ချင်းပြောင်းတယ်လို့အိမ်ထဲအလုတ်ထဲခန္ဓာကိုယ်ထဲမှာပြဿနာအရှုပ်ရှင်းတွေဖြစ်ပါလိမ့်မယ်သူဝါကြမ်းမာကြီးအာနေတာဒီအမေကဲ့သို့နေတဲ့လူတွေမိခင်တိုက်ရင်တွေတိတ်ဆုံးနာဖျားဆွန့်လွတ်ပူပင်ရတာမျိုးတွေကြုံရဖို့ရှိပါတယ်တစ်ဖက်မှာလည်းစီဘွားကြီးကျမ်းမာကြီးလူမှုကြီးတာသနာကြီးချစ်သူနှလုံးသားကိစ္စတွေအစ်စ်တက်ကြွကောင်းစားနေတာတွေ့ရပါလိမ့်မယ်စိတ်ပန်းလူပန်းခန္ဓာနွမ်းပြီးရှေ့အနာကတာယာလှပတဲ့အခွင့်အရေးတွေပေါ်လာမှာဖြစ်ပါဒါကြောင့်ပြစ္ဆုတ်ပန်တက်တဲ့မှာဇွဲမလျှော့ပါနဲ့လုံးလမလျှော့ပါနဲ့အပြင်းမကြီးပါနဲ့ဥပမာတနေ့တာအတွင်းမှာအလုတ်နှမျိုးသုံးမျိုးပြိုင်လာတယ်တာဝန်တွေကြီးတယ်မဖြစ်မနေသွားမယ်အဲ့ဒါကိုတစ်ခုစီစဉ်းစားပြီးတော့တစ်ခုစီဖြုတ်ချပြီးတစ်ခုစီပြီးအောင်လုပ်သွားပါအဲ့လိုမဟုတ်ဘဲငါတော့ဒီနေ့အလုပ်တွေများတယ်မသွားတော့ဘူးမလုပ်တော့ဘူးမလုပ်လိုက်ပါနဲ့အဲ့ဒါမိမိရဲ့ကံတရားကိုဆန်းတတ်နေတဲ့အချိန်ဘာကဆန်းတတ်တာလဲကောဇာကြာတပိဒနာဒုက္ခချမ်းသာချူကြီးကမင်းရာဒီမှာမိမိအတွက်အခွင့်အရေးကောင်းနေပြီဆန်းတတ်နေတာဒါကြောင့်စိတ်ကောလူရောပင်ပန်းပြီးအလုတ်ဟောင်းနေရာဟောင်းလူဟောင်းတွေပြက်စီးပြီးလူသစ်စိတ်သစ်တွေရမယ့်အချိန်မိမောင်းထိုးပြနေပါလေအရာရာကောင်းသောမှုဒီကာလမှာဒေါင်လိုက်အဆင်းလိုက်အကွက်လိုက်အပွင့်လိုက်ပါတဲ့ဟာတွေဝတ်ပါနောက်ထူထူထဲထဲခြင်းလိုဟာတွေဝတ်ပါပြီးရင်မိကိုရောက်နတ်ပြရောက်အဖြူရောက်နေဝတ်ပါနေ့တိုင်းနေ့တိုင်းအိမ်မှာဘလောက်ပဲပင့်မှန်းနေပါစေဖရာကတော့ပါပန်းရည်ချမ်းစီမီလူပါမေတ္တာပူပါဘဲတော်တော်ဘဲလာလာဗုဒ္ဓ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 နဲ့ပတိဆယ်ပတ်စိတ်ပါပတိမစိတ်နိုင်ရွတ်ပြီပါကိုးခွန်ငါအတွေ့ပတ်လက်ထီထိုးပြီပါမိမိရဲ့မိသားစုမှာရောကို့မှာရောမဖြစ်မနေငွေကြေးလိုရင်အဲ့ငွေကြေးတွေများများရဖို့ဖက်နဲ့ထုတ်တဲ့အစာရေးစာဖက်နဲ့ထုတ်တဲ့သမင်းပူကောင်းတာဆိုရင်တော့အောက်ကသတင်းစာလေးခင်းလိုက်အပေါ်မှာငါပြောပဲအဲ့ဒါမှာထမင်းတို့ဟင်းတို့အကုန်ထက်ကြက်သားကြော်စီပါးတွေထက်ဝယ်လို့ရလဲဝယ်ပေါ့ဗျာမဝယ်လဲအဲ့လိုလို့အဲ့လိုဖက်နဲ့ထုတ်တာလေးခုနှစ်ထုတ်ထုတ်လမ်းလျှောက်သွားလိုက်ဆင်းရဲသားတွေအစာရည်စာလူအပ်နေတဲ့လူတွေခုနှစ်ယောက်ပြည့်အောင်ရှာပြီးတော့တထုတ်စီလှူလိုက်တခါတည်းလှုပ်ကြည့်လောက်ရမှာတင်းလာနေအရဲတရဘမှာငွေအထုတ်အထည်လိုက်အကြီးကြီးတွေဝင်လာလိမ့်မယ်အားလုံးသောဖြိုးလိုက်ဆိုင်ကိုကြည့်ရှုနေတဲ့ခွန်ရတာသမီးအားလုံးဘေးခတ်သိရခတ်သိကင်းကျင်းကြ၍ကျမ်းမာချမ်းသာပြီးနှစ်ဟောင်းကနေနှစ်သစ်ကိုမင်္ဂလာပေါင်းနဲ့ချမ်းသာခြင်းနဲ့ကူးပြောင်းနိုင်ကြပါစေ။